채널이고 라이스 걸리러 보면 미안해요. ပရသမြားအားလုံးပဲမင်္ဂလာပါရှင်ဒီနေ့အတွက်ပြည်ရင်သတင်းတွေကိုစတင်တင်ဆက်ပေးပါတော့မယ်ရှင်ဒီနေ့တင်ဆက်ပေးစီတဲ့သတင်းတွေကတော့တူဝနမြခင်တူလူနီယာစက်ယာယီကွာရတင်းစင်တာ၅ရက်အတွင်းတည်ဆောက်မယ်ဆိုတဲ့သတင်းရန်ကုန်စေယုံကြီးအထူးကုပြင်ပထားတာတွေကိုလက်ကနေကြောင်းဝင်းကိုပြောင်းရွှေ့ဖွင့်နေမယ်ဆိုတဲ့သတင်းအစရှိတဲ့ပြည်ရင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရှင်ဒီနေ့ဦး
တတိယမှာရန်ကုန်တိုင်းဒေသကြီးမှာရှိတဲ့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ပိုင်းတူဝနမြခင်တူကွင်း၌တည်ဆောက်ရရှိတဲ့ယာယီကွာရတင်းစင်တာကို9ရက်အတွင်းတည်ဆောက်မှာဖြစ်ပြီးတော့အခုခါလူဦးရေ200ထိထားရှိနိုင်ပေမဲ့လူဦးရေ400ထိထားရှိနိုင်မှုအတိုးချဲ့သွားမယ်လို့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဦးစစောကပြောပါရယ်COVID-19 ဒုတိယလိုင်းမှာ positive လူနာတွေများပြားလာတာကြောင့်ကျန်းမာရေးနဲ့အကစားဝင်ကြီးဌာနနဲ့အစွန်းတွေတိုင်ပင်ပြီးတော့ယာယီကွာရတင်းစင်တာတစ်ခုကိုတူဝနမြခင်တူအကစားကွင်းမှာ9ရက်အတွင်းအပြီးတည်ဆောက်လျက်ရှိပါတယ်။ပထမအဆင့်အနေနဲ့လူနေရာထားရှိနိုင်မှုစောင့်ရနေရဖြစ်ပြီးတော့လူဦးရေ400အထိတိုးချဲ့ထားရှိနိုင်ဖို့ကိုလည်းအစီအစဉ်ရေးဆွဲဆောင်ရွက်သွားမှာဖြစ်ပါတယ်လို့ဦးစစောကပြောပါတယ်။ကျမရေးဆောင်ရှောက်မှုနဲ့ကုသရေးကိစ္စအဝဝကိုကျမရေးနဲ့အကစားဝင်ကြီးဌာနတို့အစောရတော့မှာဖြစ်ပြီးတော့တိဆောက်ရေးနေထိုင်ရေးနေ့စဉ်အစားအသောက်ကုန်ကြမ်းစည်းအားလုံးကိုလည်း ALD Foundation ကကြံ့ခန့်ပေးသွားမှာဖြစ်ပြီးတော့ထို့အတူလာရောက်တာဝန်ထမ်းဆောင်ကြမဲ့ကျမရေးဝန်ထမ်းတွေနဲ့စေနာဝန်ထမ်းတွေကိုနေထိုင်စားသောက်ရေးကိစ္စအဝဝကိုလည်းစီမံဆောင်ရွက်ပေးသွားမှာဖြစ်တယ်လို့သိရပါရရှင်ဆက်လက်ပြီးတော့ရန်ကုန်စေယုံကြီးအထူးကုပြင်ပဌာနတွေကိုလာတာနဲ့ဆောင်ဝင်းကိုပြောင်းရွှေ့ဖွင့်လှစ်မယ်ဆိုတဲ့တဲ့မှာရန်ကုန်ပြည်သူ့စေယုံကြီးအထူးကုပြင်ပလူနာဌာနတွေကိုစက်တင်ဘာလ14ရက်ကအစတင်ပြီးတော့လမ်းသာနဲ့ကျောင်းဝင်းအတွင်းကိုပြောင်းရွှေ့ဖွင့်လှစ်သွားမှာဖြစ်တယ်လို့ရန်ကုန်စေယုံကြီးအထုတ်ပြန်ချက်အရသိရပါတယ်။အထူးကုဌာနတစ်ခုမှာလူနာဦးရေ50ဦးသာလက်ခံကြည့်ရှုပေးမှာဖြစ်ပြီးတော့လူနာအသစ်တွေပြသတာမယ်ဆိုရင်လွှဲစာလိုအပ်မှာဖြစ်တယ်လို့လည်းသိရပါတယ်။COVID-19 ရောဂါကူးစက်မှုကိုကာကွယ်ထိန်းချုပ်ဖို့အတွက်စတေမာလာရှိရတဲ့ကအစပြီးတော့ရန်ကုန်ပြည်သူ့စေယုံကြီးမှာလူနာနဲ့လွန်ဆောက်နှစ်ဦးသာဝင်ရောက်ခဲ့ပြုမှာဖြစ်ပြီးတော့ဧည့်သည်တွေဆေးကုမ္ပဏီတွေတခြားစေကူသားမှုနဲ့မသက်ဆိုင်တဲ့အသူတွေကိုဝင်ရောက်ခြင်းကိုလည်းခွင့်ပြုမှာမဟုတ်ဘူးလို့ထုတ်ပြန်ထားပါတယ်။ဒါအပြင်ယာယီပိတ်ထားတဲ့ရန်ကုန်ပြည်သူ့စေယုံကြီးရဲ့အယိုးနဲ့ထိခိုက်ဒဏ်ရာကုပြင်ပလူနာဌာနအပါအဝင်အခြားအထူးကုပြင်ပလူနာဌာနတွေကိုလည်းစတေမာလ9ရက်နေ့မှာအစရပုံမှန်အစဉ်အတိုင်းပြန်လည်ဖွင့်လှစ်ထားရလို့သိရပါတယ်။ COVID-19 ကူးစက်ရောဂါထိန်းချုပ်ဖို့အတွက်ရန်ကုန်ပြည်သူ့စေယုံကြီးကင်းစာတရောင်ကြီးဌာနရဲ့ပြည်မလူနာကြည့်ရှုခြင်းကိုလူနာအသစ်တွေကိုတရက်လျက်300ယောက်သာလက်ခံကြည့်ရှုမှာဖြစ်ကဆေးသွင်းရောင်ကြီးပြနဲ့ပုံမှန် OPD ကိုတော့တရက်လျက်အယောက်တရာသာလက်ခံကြည့်ရှုမှာဖြစ်ပြီးတော့ဆေးသွင်းပြီးတော့တရောင်ကြီးပြီးရဲ့လာချင်းလူနာကြည့်ရှုခြင်းကိုအရေးပေါ်အခြေအနေမဟုတ်ပါကစတေမာလကုန်တီရဆိုင်ထားမှာဖြစ်တယ်လို့လည်းသိရပါရဲ့ရှင်။ဥပိုးတိလာစောက်တည်ခြင်းနဲ့ဝတ်ပြုစုတောင်းခြင်းများမပြုလုပ်ကြရင်ယာယီတားမြစ်တယ်ဆိုတဲ့သတင်းမှရှိမန်လေးတိုင်းဒေသကြီးအတွင်းမှာရှိတဲ့ဖုန်ကြီးချောင်းများ Chash ဗလီနဲ့ဟိန်နူချောင်းတွေမှာဥပိုးတိလာစောက်တည်ခြင်းနဲ့ဝိပုစုတောင်းခြင်းများအပြုလုပ်ကြဖို့ယာယီတားမြစ်လိုက်တယ်လို့မန်လေးတိုင်းဒေသကြီးအစိုးရအဖွဲ့မှတရားဝင်ထုတ်ပြန်ညွှန်ကြားစာအရသိရပါတယ်။အဲ့ဒီညွှန်ကြားစာမှာတော့မန်လေးတိုင်းဒေသကြီးအတွင်းမှာ COVID-19 ရောဂါကူးစက်ပြန့်မောင်းမှုမရှိစေဖို့နဲ့ကြိုတင်ကာကွယ်ထိန်းချုပ်ရေးလုပ်ငန်းတွေကိုတရားစွာဆောင်ရွက်နိုင်ဖို့အတွက်မန်လေးတိုင်းဒေသကြီး COVID-19 ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီအစည်းအဝေးကိုစက်တင်ဘာလ12ရက်မနက်7:00နာရီမှာမန်လေးတိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှရှိတဲ့အစည်းအဝေးခန်းမှာကျင်းပပြုလုပ်ခဲ့လို့သိရပါတယ်။ရင်းအစည်းအဝေးဆုံးဖြတ်ချက်အရဖုံတော်ကြီးရဲ့ဥပုသ်တိလာစောက်တည်ခြင်း Chash ဗလီနဲ့ဟိန်နူကျောင်းတွေမှာဝိပုစုတောင်းခြင်းတွေကိုစက်တင်ဘာလ13ရက်နေ့မှာအစားအယာယီတားမြစ်လိုက်တယ်လို့လည်းသိရပါတယ်။မန္တလေးတိုင်းဒေသကြီးအတွင်း COVID-19 ရောဂါဖြစ်ပွားမှုကာကွယ်တားဆီးထိန်းချုပ်ရေးလုပ်ငန်းစဉ်နှင့်တိုးတက်မှုအခြေအနေအရပြီးခဲ့တဲ့ဩဂုတ်လ16ရက်ကစပြီးတော့ဗုဒ္ဓဘာသာဝင်တွေနဲ့အခြားဘာသာဝင်တွေကိုဖွင့်ပြကြောင်းများ Chash ဗလီနဲ့ဟိန်နူဖျားကျောင်းတွေမှာဥပုသ်တိလာအစောက်တည်ခြင်းနဲ့ဝိပုစုတောင်းခြင်းတွေကိုရတရဘတ်တစ်ပတ်လျှင်တရက်နှုန်းနဲ့တလားလျှင်၄ရက်နှုန်းတစ်ချိန်ကိုလူ30ဦးထက်မပိုဘဲခွင့်ပြုပေးခဲ့ရမှာအခုလိုပြောင်းလဲတားမြစ်လိုက်ခြင်းဖြစ်တယ်လို့လည်းသိရပါရဲ့ရှင်ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်နောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့
မင်းဘူးခရိုင်ကုန်းလမ်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရဲ့ဝန်ဆောင်မှုလုပ်ငန်းတွေအားလုံးကိုစက်တင်ဘာလ14ရက်နေ့မှစပြီးတော့ခေတ္တရဲ့ဆိုင်းသွင်းမယ်ဆိုတဲ့တဲ့မှာ ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနရဲ့ခွဲပြုလမ်းညွှန်ချက်အရမကွေးတိုင်းဒေသကြီးမင်းဘူးခရိုင်ကုန်းလမ်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရဲ့ဝန်ဆောင်မှုလုပ်ငန်းအားလုံးကိုစက်တင်ဘာလ14ရက်တနင်္လာနေ့မှစတင်ပြီးတော့ခေတ္တရဲ့ဆိုင်းသွင်းမှာဖြစ်တယ်လို့မင်းဘူးခရိုင်ကုန်းလမ်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရုံးအားသိရပါတယ်။ကုန်းလမ်းပို့ဆောင်ရေးညွှန်ကြား
ဝန်ဆောင်မှုလုပ်ငန်းတွေအားလုံးကိုခိတ္တရဆိုင်ထားရခြင်းဖြစ်ပါတယ်လို့မေမူခရိုင်ကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနခရိုင်ဦးစီးမှုဦးမြင့်မော်ကပြောပါတယ်ဝန်ဆောင်မှုလုပ်ငန်းတွေခိတ္တရဆိုင်ထားတဲ့ကာလအတွက်ကနေဦးမပေါ်တင်ရှင်နဲ့ရေလုံထန်းကြီးတတန်းထုံးမော်တော်ကြီးနဲ့ရမောင်းလှိုင်စင်နဲ့တတန်းလုံထန်းကြီးအပါဝင်လုပ်ငန်းဆိုင်ရာတွေကိုအများကြီးသူထိခိုက်နေတာကိ
ချင်းအသိပေးဆောင်ရွက်သားမှဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီနေ့အတွက်ပြည်ရင်းသတင်းအစီအစဉ်ကိုဒီမှာပဲညနာချင်ပါတယ်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။